အလောင်းအလောင်းကိုရော့သွားပြီမိလို့ဒီလိုတော့ဒီလိုပြောရပါတယ်ဟာဒီပြောတာလေဘာဖြစ်လို့ဘာဖြစ်လို့ဒီလိုပြောရတာဆိုခုနကတာလီတိကကုန်လေလားဒီလိုကအတွေ့အရာကြီးကြာခုကိုကိုတော့လိမ်လို့မရဘူးကိုငင်းချမ်းတယ်လို့ငင်းချမ်းကြပါစေဆိုရဲစေနာရှင်ထားပြီးတော့ဒီလိုဒီတရားတွေကိုဟောတာဖြစ်ပါတယ်ဗျာအဲ့ဒါကြောင့်မလို့ဒီလိုရဲ့စေနာကိုယုံကြည်သောအားဖြင့်အင်မတန်ကြီးညိုကြလေးစားကြပါတယ်ဗျာဒီလိုရံပြန်လို့ကြတာလေးစားကြတာအဲ့ဒီလေးစားမှုတော့ပြန်လို့တာတွေဟာလည်းပဲတကာကြီးမလုတ်ဖဲနဲ့ရခဲ့တာမဟုတ်ဘူးတကာကြီးလုတ်တဲ့အတိုင်းကိုလုတ်ချက်အတိုင်းကိုယ်လုံးချဲ့အောက်မှာရှိတဲ့သူတွေကနေပြီးတော့ကိုယ်လေးသားမြတ်လို့ပြောကြတာဖြစ်တယ်လို့ဆိုတာကိုအေကံအေကတုတို့ယုံကြည်ပါတယ်။အဲလိုဖြစ်တဲ့အတွက်ဒါတော့ဖြင့်ဒါတကယ်ကြီးကဂုံယူပြောနေတယ်လို့မထင်ပဲအမှန်တိုင်းထွာတိုင်းပြောခွင့်ကြုံတဲ့အခါမှာဒါပြောခွင့်ရှိတဲ့လောက်အတိုင်းတကယ်ကြီးပြောလိုက်တာလို့ဆိုတာကိုသူတို့ခံယူပါတယ်လို့သူပြောပြရသေးတယ်နော်။မှန်ပါဗျာ။ဟုတ်ပါတယ်။အဲ့တိုင်းယုံကြည်ပါတယ်သူတို့။အဲ့တော့ဒီလိုဟောလို့ရှိတာကတော့တရားဆိုတာမတရားတာမလုပ်တာအဲ့တော့မတရားတာမှမများမလုပ်ဘဲနဲ့ကိုယ်စိတ်ကိုအဲစိတ်တန်ဝိကိတမေရာဝီဆိုတဲ့ဒေသနာရပေါ့လေကိုယ်စိတ်ကိုစောင့်ရှောက်ကြထင်းသိညာမတရားတဲ့စကားတွေလည်းမပြောမိအောင်နေကြအဲမတရားတဲ့စိတ်တွေလည်းမထားကြနဲ့မတရားတဲ့အလုပ်တွေမလုပ်ကြနဲ့ဒါကြောင့်မို့လို့ကောင်းတဲ့စိတ်တွေထားကြကောင်းတဲ့စကားတွေပြောကြကောင်းတဲ့အလုပ်တွေလုပ်ကြလို့တတိတော်အဲတတိတာဝကတွေပေါ့လေဒီတိုင်းသူနဲ့ဆုံးမဟောတာပြီလို့တော်တော်လေးလည်းပဲအဲ့တော့တော့ပြည်လို့ရှိပါတယ်ဗျာတို့တော့အကုန်လုံးပေါက်သလားဆိုတော့အကုန်လုံးကတော့မပေါက်နိုင်ပါဘူးဗျာအဲသူတို့တွေကညာနှုံးပြီးပြိမဲ့အစား85ရာခိုင်နှုန်းတော့ပြီးတဲ့ယူရိုဒီပြီးတော့ရဲ့ဟောပြောချက်ကိုပေါ့လေ50ရာခိုင်နှုန်းတော့ပြီးတဲ့ယူရို25ရာခိုင်နှုန်းတော့ပြီးတဲ့ယူရိုဒီလိုတွေဒီလိုတွေတော့ဖြစ်နေကြပါပြီဗျာလုံးဝသိအပင်းအာကြီးတော့သိမရှိတော့ပါဘူးဗျာအဲပုရုဇဏပုံမှန်တကောပုရုဇဏအန်တော်ပုရုဇဏဘာလို့ဆိုလို့သိနာလပင်းရေလို့တော့သိမရှိကြတော့ပါဘူးဗျာအဲ့ဒီလိုသူတို့ရဲ့အသိအဆင်တွေမြင်မလာတာကိုပဲဒီပြီးတော့ဝန်တာနေရပါတယ်ဗျာအဲ့တော့သူတို့ရဲ့အသိအဆင်တွေမြင်မလာတဲ့မြင်မအောင်ခင်ဗျားတို့ဒီအကျင့်တရားတွေကိုတော့ခင်ဗျားတို့မေ့ကြောက်လို့မရဘူးအဲဒီကောင်းတဲ့စိတ်တွေထားဖို့ကောင်းတဲ့စကားတွေပြောဖို့ကောင်းတဲ့လုပ်တွေလုပ်ဖို့ဒါဟာလူသားတွေရဲ့အံကန်နဲ့လမ်းတင်တယ်လူသားတွေလုပ်တဲ့ထားတဲ့စိတ်ဓာတ်တွေပဲလူသားတွေပြောတဲ့စကားတွေပဲလူသားတွေလုပ်တဲ့လုပ်တွေပဲဒီအမှန်တရားဆိုတာအဲ့တော့ဒီတိုင်းလုပ်ကြပါโอเคအာဒီလိုပြောလို့ရှိပါတယ်ဗျာသူတို့ကိုလေဝဲတုံ္ဒရာအမကြီးနဲ့ပတ်သက်လို့ဒီတော့တာရကထားပြီးပြောခဲ့ပါတယ်သူတို့ကိုโอเคအဲ့တော့လေဝဲတုံ္ဒရာအမကြီးဟာဒီမကောင်းတဲ့စိတ်တွေထားမကောင်းတဲ့စကားတွေပြောမကောင်းတဲ့လုပ်တွေလုပ်မိလို့မဲစာတောင်းချေအဖို့ခံရပါတယ်โอเคအဲ့ဒီမဲစာတောင်းချေဖို့ထားတဲ့အခါကျတော့အဲ့တော့သူကဒီလူသူမနည်းတဲ့တို့ကြီးမြန်ကြီးတဲ့နေရာတော့မူတာလေးတာစိတာနှင်းတာမျိုးပြင်အမတန်မှသူ့စိတ်ထဲမှာမနေနိုင်မထိုင်နိုင်အောင်ဖြစ်သူ့ကများလဲရှင်မြန်ရဲ့အမိတ်ဆိုတော့သူဘယ်မှလဲသွားလို့လာလို့ကမရအဲ့ဒီလိုဖြစ်ပြီးတော့အတိဒုက္ခအမတန်ရောက်နေတဲ့အချိန်ခါကျတော့ဟိုကဟိုသူ့စိတ်ထဲမှာစိတ်ကူးပေါ်လာပြီးတော့ပေါ့လေအဲရေတုပိုက်ဆုံးဖြစ်ပြရဝါစာအဆွေစကလုံးလေးတွေကိုပြီးကုန်းရေးသားပြီးတော့ဘုရောမင်္ဂလာကြီးထံပို့လိုက်တယ်တဲ့ဒီတာကဘယ်လိုပို့လိုက်ဘယ်လိုလာပြီလို့ဆိုတာကသူကဘာလို့တချို့ပိုင်းနေပါဘီယဝါစာတော့ပြောတယ်ဘီယဝါစာပြောပြီမလို့လည်းပဲသမာရဲ့အဖြစ်မရောက်မဲနဲ့သူဘီယဝါစာပြောတာကပဏိပလာအနေထားမျိုးနဲ့ဘီယဝါစာပြောတာမျိုးစေတော့မကောင်းလားဘူးသူတို့ပြောရမှာပေါ့ဗျာသုဒ္ဓဝါစာတော့မဟုတ်ဘူးမဟုတ်ပြီမဲလို့လည်းသကလှပြောတယ်ခေါ်မှာပေါ့ခုဖြစ်စရာနဲ့ပြောမစင်တော့ဘယ်လိုဟုတ်တာဟောဖြစ်တာပေါ့ဒါမှန်တာပေါ့အာတခါတည်းဗာပြူရာပေါ့ညာပြူရာပေါ့နဲ့ရန်ထဲမှာဒီလိုမျိုးလိုစကားတွေပြောကြတာတွေလည်းပဲရှိကြတယ်မဟုတ်ပါလားဗျာအဲဒီလိုမျိုးလိုမျိုးပြောတာမျိုးဖြစ်ရင်တော့ဘီယဝါစာတော့ဟုတ်တယ်ဖုဒ္ဓဝါစာတော့မဟုတ်ဘူးဒါပေမဲ့လည်းစကားကောင်းတော့ဖြင့်တမာထိုက်တဲ့စကားတော့ဖြင့်တဲဟုတ်လားမဟုတ်ဘူးလို့ဒီလိုပြောမှာပေါ့ဒါပေမဲ့ဒါယူရှင်ပြောလို့ဒါတော့အဲဒီလိုမျိုးထီတော့ရောက်မှာမဟုတ်ပါဘူးမရောက်ဘူးလို့လည်းပြောပေါက်ပါတယ်ဖုဒ္ဓဝါစာလို့ဆိုတဲ့စကားကျမ်းနေတကယ်ဆိုရင်တော့မပြောပြကြနဲ့တကယ်ကောင်းဖြစ်တဲ့ဟာတွေကိုပြောပြကြလို့ဆိုရမျိုးကိုတဝဲတုံဒရာမကြီးတို့ကိုအကြောင်းပြုပြီးတကလားလည်းပဲဆရာချင်းကပြောသွားတယ်အဲ့ဒါလဲဆရာချင်းတို့ကတော့သမိုင်းတွေပါတယ်လည်းပဲတကယ်နိုင်ငံရေးလို့ဆိုတဲ့အမြင်တွေရှိရှိတဲ့ပြောပြကောင်းမှပြောပြမယ်တကယ်ဆိုတော့လဝဲတုံဒရာမကြီးအဲ့ဒါလိုမျိုးလို့ဝဲသားနေပြီးတော့ပြန်ခေါ်အောင်ရည်သူရေးလိုက်တာတော့ဖြင့်ခုခေတ်မှာစီရင်အပြစ်တောင်တင်နေကြပြီဗျာနော်ဘယ်လိုဖြစ်တည်နေကြပြီလို့ဆိုရင်ဘယ်လိုအာဏာရှင်ကနေပြီးတော့သူ့ကိုသူ့မှန်တာလောက်တာပဲမှန်တာလောက်တာကိုသူကမကြိုက်လို့မလို့ရှင်ပြန်ကနေပြီးတော့မဲစာပို့လိုက်
မင်းသာပို့လိုက်တာကိုကဲနားဟာကဘလောက်မှန်မှန်ရှင်ပြီးကဘလောက်မှားမှားငါတို့ပြင်ရှင်ပြင်းလုံးအောင်ပဲအတနာခံရမှာပဲဆိုပြီးကြတာကိုမန်းနေတော့အတနာခံဖို့ကောင်းတော့ဗျာအဲဒီလိုမျိုးအတနာခံတဲ့အတွက်အာဒီတခါတဲ့ဘယ်ဝတ်တို့ကမကြည့်ရတော့မဟုတ်ပါဘူးလို့ဆိုတော့ခုခေတ်ဆိုဖြစ်တင်နေကြပြီဗျာဖြစ်ရပါကဥပမာသဘောကျတော့ဦးမင်းတို့ကနေပြီးတော့အာနောက်တော့ပါဆက်ကစိုးရီပြောတယ်ဆိုပြီးတကလားဘောမြင်လိုက်ဥပကဒုက္ခမျက်ကြည်ပြီးတကလားကဲဘောပြန်ပြညာကြည့်ကြွာဆိုပြီးဘောထွက်လိုက်တဲ့အခါကျတော့ဘောမန္တလေးမလိုက်ဘူးဘယ်လိုလုပ်သေးသူ့ကိုနင်းနေရှင်ပြင်းပြန်မတွေ့ဘူးဆိုတဲ့သဘောမျိုးနဲ့ခေါ်လာတဲ့ဇီဝနေပြီးမင်းကောင်းချင်တယ်မင်းကိုကြည့်ပြီးတော့တခါတည်းမင်းကိုနဲ့စကိုင်းကြားနေတယ်ဗျာ။နောက်စကိုင်းနေတယ်ဗျာ။အဲ့ဒီလိုနဲ့နောက်ဆုံးပိတ်သေးတာတော့ဆိုလိုတာကတော့ဖြင့်ကိုမှန်ရဲ့သားနဲ့ကိုတပည့်သားအစ်စ်ဆိုးတယ်လို့ဆိုရင်တော့အဲ့ဒီစိတ်ဆိုးတာအတွက်စကားဆိုးတွေပဲပြန်ပြောရမယ်လို့ဆိုလိုတာမဟုတ်ဘူးဖြင့်ဒုထောက်ပြီးတခါလား။ကိုကနေပြီးတော့ရှ िख ိုးပြရမှာမဟုတ်ဘူးလို့ပြော။နောက်ဆုံးမှန်တဲ့သူကဘယ်ဒုထောက်မှမဟုတ်ပဲ။သူကအာနာရှိတာရှိတာပဲ။အနာကြီးပဲမှန်မှန်မှမဟုတ်တာဆိုတော့အဒါလေးကနည်းနည်းသကဘူးသကချံပြီးပြောလိုက်တယ်လို့ဆိုလိုတာပါဗျာเนาะအဲဆိုလိုတာတော့ပြရဝစာပြောတိုင်းလည်းကောင်းလာတာမဟုတ်ဘူးလို့ပြောရမှာပေါ့လေဝဲသုတ္တရာပြရဝစာပြောလို့မဲစာကနေပြီးတော့နန်းတော်ကိုပြန်လာတာတော့အမှန်ဟုတ်ရဲ့ဒါပေမဲ့လို့လေဒီလိုပြန်လာတဲ့အတွက်တော့လေဝဲသုတ္တရာရဲ့အခန်းကဏ္ဍမိန်နေဒီလိုမျိုးလို့ဆိုရမှာပါလေဝဲသုတ္တရာကဘယ်တော့မှကိုယ်မှန်လို့တာအတွက်ရှင်မင်းကနေပြီးတော့မဲစာပို့တယ်ဆိုမဲစာရဲ့သိအသိခံဝင်ရမှာဟုတ်တော့ကိုမန္နာလောက်တာပဲမန္နာကိုမကြိုက်လို့ပါငါ့ကိုနင်းတယ်လို့ဖြစ်ဖြစ်ငါနဲ့တာဒီမန္နာမကြိုက်တဲ့သူကိုငါကနေပြီးတော့ဒုထောက်ပြီးတခါလခရရမဟုတ်ဘူးလို့ဆိုရဲတခါတည်းဒါအတိမျိုးကိုထားအဲ့ဒီလိုမျိုးလိုပထားနိုင်တဲ့အတွက်တပည့်တို့ကဒါအဆုံးကွက်ရှိတယ်သူပြောမှာပေါ့ဗျာဒါပေမဲ့ဦးချင်းကတော့အဲ့ဒီလိုမျိုးလိုပြောရတာပြောတဲ့အတွက်တာလဲနန်းတော်ရောက်တာဖြစ်တယ်လို့ဒီတာမန်သမယိုးကြအနေနဲ့တပည့်တို့ကအမှတ်ကြီးရဲ့ဒီမောင်ကဟိုဒါပြလိုက်တယ်ဖြစ်တယ်အဲခုလည်းပဲတခါဆက်ပြောရမှာဖြစ်ဖြစ်အဲဒီလိုပဲတမာတဲ့စကားမဟုတ်ပေမဲ့ပြရဝါစာဖြစ်တဲ့စကားပြောရင်တော့အရှင်တော့ပြေးသွားမှာတော့ဟုတ်တယ်အရှင်ပြေးသွားမှာဖြစ်ရမယ်လို့လည်းပဲခုနလိုပဲတမာတဲ့စကားမဟုတ်ရင်တော့မဟုတ်တဲ့အတွက်ကတော့ဒီအရှင်ပြေမှုကြီးကတကယ်ကြီးပြီးဆုံးဆုံးဖြစ်လာမှာမဟုတ်ဘူးခဏပန်းပဲဖြစ်လာလိမ့်မယ်လို့ဒီလိုပြောရမှာပေါ့ဗျာအဲ့တော့သုဒ္ဓဝါစာကိုညီညွတ်သိညွတ်လိုက်ကြလို့ပြောတဲ့စကားကပြည့်ညတ်တဲ့စကားပဲဒါကလို့ပြရဝါစာကိုသူတို့လုံးကြလို့ပြရဝါစာမှာအပိုင်းတစ်ပိုင်းခွဲရလိမ့်တကယ်ပဲတမာတဲ့ပြရဝါစာလားမတမာတဲ့ပြရဝါစာလားမတမာတဲ့ပြရဝါစာဆိုရင်တော့မတမာတဲ့ပြရဝါစာကိုလှုပ်ချင်းမှုတော့အကြောင်းကြောင်းတော့ဒုက္ခဝါစာမလှုပ်ပေမဲ့ဒုက္ခကတော့ရောက်လာပဲဖြစ်တယ်ဗျာအဲဒီလိုမျိုးဖြစ်တဲ့အတွက်ဒါဥကျိန်းလည်းပဲဒါကလေးဖြင့်တို့တို့ကနေပြီးတော့ဟိုတိတိကျကျပြင်းပြင်းထန်ထန်ပြောလိုက်တာမဟုတ်ပါဘူးအပြရဝါစာဆိုတိုင်းလဲသမားတော့မသမားတော့မလုပ်သေးပါနဲ့သမားတဲ့ပြရဝါစာမှပဲဒါပရုဒ္ဓဝါစာကိုမြေမြုပ်တင်းကြိုလိုက်တယ်လို့ပြရဝါစာတွေကလည်းပဲမသမားတဲ့ပြရဝါစာတွေဆိုရင်လည်းပဲမြေမြုပ်တင်းကြိုတဲ့မှာထည့်ပြရမှာပါသမားတဲ့ပြရဝါစာမှပဲပြောကြဖို့ရန်အတွက်တန်ကတ်တတ်ကလေးချင်းဟောရပေးတင်ပါရဲ့လို့ဆိုတာမျိုးလေးတို့တို့ကတူတော့အကြောင်းလေးဆိုတာဒါစကားပြောခွင့်ကြုံတဲ့အချိန်လေးမှာတတိပိစကားဖြစ်နေပြောလိုက်တယ်ပါတတိတော်ရဲ့ဥပ္ပိချက်ကတော့အဲပြရဝါစာဆိုတာမှန်ကန်သောပြရဝါစာဆိုတဲ့စကားကိုဥတီတီပြောလာတဲ့အပိုင်းပထမအခြေခံကဒီလိုဖြစ်ပါတယ်ဗျာအဲဒါကြောင့်မို့လို့မမှန်ကန်တဲ့ပြရဝါစာမျိုးကိုရှင်ဗျာဆွဲပြောသွားတာပဲဖြစ်ပါတယ်တတိတော်ကအဲဒါကိုရည်ရွယ်ချက်ဥပ္ပိချက်လုံးဝမပါဘူးဆိုတာရှင်ဗျာသိစေလိုပါတယ်ဗျာဟုတ်ကဲ့ကျုပ်တို့စကားနှထောင်ရတယ်ဆိုတာကတော့စကားထဲမှာပါတဲ့စကားဝိသေသနာလို့ဆိုရဲစကားအထူးမှချက်ကလေးတွေနဲ့ပဲဒီစကားကတော့ဖြင့်မှန်ကန်တဲ့ပြဝါစာလားမမှန်ကန်တဲ့ပြဝါစာလားလို့ဆိုတာပြောမှသိရမှာမဟုတ်ပါလားဗျာမပြောဘဲနဲ့ကျုပ်တို့ကသိရပါလို့ဆိုတော့ပြဝါစာလို့ပြောရင်တော့ဖြင့်သမားနဲ့မသမားတော့ဖြင့်အချက်နဲ့ချက်ဝင်နိုင်တယ်နော်လို့ဆိုတာမျိုးကိုဒါပြောလိုက်တာဖြစ်ပါတယ်လို့ကျုပ်တို့ကလည်းပဲပညာရှိကြီးတွေမဟုတ်ကြပါဘူးသူတို့ကတော့ပြောတဲ့စကားကိုပြောတဲ့စကားအတိုင်းထွာလောက်ကနေဒါလည်းသူတို့နားလည်တတ်တဲ့သူတွေဖြစ်ပါတယ်လို့ဒီလိုမျိုးသူချင်းကိုပြောပြရပါပါဗျာသူတို့ကိုပညာရှိကြီးလို့ထင်ထားပြီးနောက်အဲဒီလိုထင်တဲ့အတိုင်းမပေါက်ပြောက်တာမျိုးဖြစ်တယ်လို့ဆိုတော့လည်းဦးချင်းခွင့်ဟောက်ပါလို့ဒီလိုပြောရမှာကြတာမှန်ပါတယ်ဗျာတတိတော်ကလည်းပဲပထမမူတည်တဲ့ကဟုတ်လားဟုတ်ကဲ့အမှန်ကန်တဲ့ပြရဝါစာဆိုပြီးတော့အဲ့ဒီသဘောတရားကိုမူတည်ပြီးပြောနေတဲ့အတွက်အမှန်ကန်တာကိုရှင်ပြမထည့်ပြင်ဘူးမထည့်ပါနဲ့တော့ဆိုတဲ့သဘောမျိုးဒါလျှောက်ထားတာဖြစ်ပါတယ်ဗျာဟုတ်ပြီဗျာရှေ့ပဲဆက်ကြပါတော့ဆိုဒီလိုစေတယ်
်ကြပါလို့ဆိုတော့ကိုမင်းကြီးကတိတ်ကြွလာတော့